Tava. Ilaba. All right, Philip. Today our class will finish the letter of Second Timothy. ဒီနေ့ကျွန်တော်တို့နှစ်တိမောသေဩဝါဒစာလေ့လာခြင်းကိုအဆုံးသတ်သွားမှာဖြစ်ပါတယ် Lord willing, next week we will begin Titus. ကြောက်လူတော်ရှိလင်လာမယ့်ပတ်ကြရင်တိတုဩဝါဒစာကိုဆက်လက်ပြီးမှလေ့လာသွားကြမှာဖြစ်ပါတယ် And so today's class will not be as long because this chapter is quite short. ဒီနေ့လေ့လာမှုကလည်းပဲကြာမှာမဟုတ်ဘူးဒီခန်းနှစ်တိမောသေခန်းကြီးလေးဟာလည်းပဲတူတူလေးပဲဖြစ်ပါတယ် All right, so let's begin. Philip, can we see the PowerPoint okay? Yes, we can see that, yeah. All right, so these paragraphs are the final words of Paul. ဒီပထမဆုံးဒီမှာသူပြတယ်ဒီပထမဆုံးစာပိုက်ကပေါလုရဲ့နောက်ဆုံးသူပြောဆိုတဲ့စကားဖြစ်ပါတယ် A person's last words are significant. လူတစ်ယောက်ကနောက်ဆုံးပြောတဲ့စကားဆိုလို့ရှိရင်ဒီအရေးကြီးတဲ့အချက်တွေကိုပဲပြောသွားလိမ့်ရှိပါတယ် They help us see a person's heart. နောက်ဆုံးပြောတယ်ဆိုတော့သူ့ရဲ့စိတ်ထဲမှာခံစားနေရတဲ့အရာတွေကိုလည်းကျွန်တော်တို့တွေ့ရတယ် And they also help us evaluate their impact. နောက်သူ့ရဲ့အသက်တာအဖြစ်သူတစ်ပါးကိုအပယ်မျှလောက်လွှမ်းမိုးနေခဲ့တယ်ဆိုတာကိုလည်းကျွန်တော်တို့သူတစ်ပါးရဲ့ဒီလွှမ်းမိုးခြင်းကိုလည်းသူဘယ်လောက်ခံရတယ်ဆိုတာလည်းကျွန်တော်သိရပါတယ် In this chapter, Paul expresses no regrets. ဒီကျမ်းပိုက်ကိုဒီနှစ်တိမောသေခန်းကြီးလေးကိုကြည့်တဲ့အခါမှာပေါလုကသူလုံးဝနောင်တမရဘူးဆိုတာတွေ့ရပါတယ် He has no regrets about giving his life to serving the Lord. ပေါလုကသူ့ရဲ့အသက်တာကိုဘုရားသခင်ရဲ့အမှုတော်အတွက်စက္ကအနှံလိုက်လို့သူလုံးဝနောင်တမရဘူးဆိုတာတွေ့ရပါတယ် There is a forward focus on what lies ahead in eternity. နောက်ပေါလုရဲ့စကားထဲမှာအခုသူ့ရဲ့ရှိမှာဘာတွေတူထားလျက်ရှိတယ်လဲသူ့ကိုဘယ်အရာကစောင့်နေတယ်လဲဆိုတဲ့အကြောင်းအရာတွေလည်းပြောပြသွားပါတယ် At the end, Paul lists 17 people. နောက်ဆုံးပိုင်းမှာပေါလုကလူပုဂ္ဂိုလ်18ယောက်ရဲ့နာမည်ကိုသူကဒီထည့်ပြီးမှရေးသွားပါတယ် These people, some abandoned him and some helped him in preaching the gospel. အဲ့ဒီ18ယောက်သောသူတွေကတချို့သောသူကသူ့ကိုစွန့်ပစ်ကြပြီးနောက်တချို့သောသူတွေကသူ့ကိုကူညီပေးခဲ့ကြတဲ့သူတွေဖြစ်ပါတယ် In this chapter, we have 3 points of an outline that serve as an admonition. အခုဒီနှစ်တိမောသေခန်းကြီးလေးကိုကြည့်တဲ့အခါမှာအတိကအကြောင်းရင်းအနေနဲ့3ပိုင်းနဲ့ကျွန်တော်တို့ပိုင်းခြားပြီးမှလေ့လာနိုင်ပါတယ်အဲ့ဒါဆုံးမစကားဖြစ်ပါတယ် In 4:1 through 4, the focus is preach the word. အခန်းကြီးလေးအခန်းငယ်1ကနေ4ဆိုလို့ရှိရင်နှုတ်ကပတ်တရားတော်ကိုဟောပြောလို့ဆိုတဲ့အချက်ဖြစ်ပါတယ် In 5 through 8, it is fulfill your ministry. နောက်အခန်းငယ်9ကနေ10ဒုတိယပိုင်းအခန်းငယ်9ကနေ10ဒုတိယပိုင်းကြတော့သင်ပြုတ်အပ်သောဒီလုပ်ငန်းသင်ပြုတ်အပ်သောသာသနာကိုပြီးစီးအောင်လုပ်ပါဆိုတဲ့အချက်ဖြစ်ပါတယ် In 9 through 22, it is be diligent and faithful. နောက်အခန်းငယ်9ကနေ22နောက်ဆုံးအပိုင်းဆိုလို့ရှိရင်ဒီတစ္ဆာရှိပါကြိုးစားပြီးတော့မှလှုပ်ဆောင်ပါဆိုတဲ့ချက်ဖြစ်ပါတယ်နှုတ်ကပတ်တရားတော်ကိုဟောပြောပါဒီအခန်းကြီးလေးအခန်းငယ်1ကနေဒုတိယချက်တော့သင်ပြုတ်အပ်သောအလုပ်သာသနာကိုပြည့်စုံအောင်လုပ်ပါနံပါတ်3က
ကျိုးစားပြီးတော့မှလှုပ်ဆောင်ရင်တစ္ဆာရှိပါဆိုတဲ့အချက်တွေဖြစ်ပါတယ် These admonitions are given in view of Christ's appearance, judgment, and kingdom. ဒီဆုံးမစကားတွေကိုပေါလုကဆုံးမသွားတဲ့အခါမှာခရစ်တော်ဒုတိယအကြိမ်ပြန်ကြွလာမယ်တရားစီရင်မယ်နောက်ထာဝရနိုင်ငံတော်ကိုဝင်စားမယ်ဆိုတဲ့အကြောင်းအရာတွေကိုဒီရှေ့ရှုပြီးမှဒီလိုနဲ့သူဆုံးမတတိပေးခဲ့တာဖြစ်ပါတယ် In view of this, Timothy must fulfill his ministry. ဒီအချက်၃ချက်ကိုမျှော်လင့်ရင်းနဲ့တိမောသေကသူ့ရဲ့လုပ်ရမယ့်အလုပ်ကိုကြီးစီးအောင်လှုပ်ဆောင်ဖို့ရန်ဖြစ်ပါတယ်အကုန်အစင်ပြုဖို့ရန်ဖြစ်ပါတယ် Paul has fulfilled his and is now awaiting his crown of life. ပေါလုကသူပြုတ်အပ်သောအလုပ်ကိုကြီးစီးအောင်လုပ်ခဲ့ပြီးဖြစ်တဲ့အတွက်အသက်တရပူကသူ့ကိုစောင့်မျှော်နေတယ်လို့ပြောဆိုနိုင်ခဲ့ပါတယ် Even though Paul is nearing the end of his life, ပေါလုကသူတီခါနေဖြစ်နေပြီဖြစ်တော့လေ his work is not through. သူ့ရဲ့အလုပ်ကမပြေသေးဘူးတဲ့ We're going to note his continued efforts in verses 9 through 22. အခန်းငယ်9ကနေ22ထဲမှာပေါလုကသူ့ရဲ့လုပ်ငန်းသူအလုပ်ဆက်လက်ပြီးမှလှုပ်ဆောင်သွားသေးတယ်ဆိုတာကိုကြည့်သွားမှာဖြစ်ပါတယ် Here is a second outline of this chapter that I'm going to give you. အခုနှစ်တိမောသေအခန်းကြီးလေးကိုစောကအချက်3ချက်ကအဓိကအကြောင်းရင်းနဲ့ခွဲလို့ရတယ်။နောက်တစ်မျိုးနဲ့ဒီအဓိကအကြောင်းအရာတွေကိုဒီလိုလဲပိုင်းလို့ရပါတယ်တဲ့ In chapter 4, verses 1 through 5, it's preach the word and fulfill your ministry. အခန်းကြီးလေးအခန်းငယ်1ကနေ9ကိုကြတော့နှုတ်ကပတ်တရားတော်ကိုဟောပြော၍တင်ပြုတ်အပ်သောဝတ်ကိုအကုန်အစင်ပြုတ်ပါ In chapter 4, 6 through 8, it is the reward of faithful service. နောက်ဒုတိယအပိုင်းအနေနဲ့အခန်းကြီးလေးအခန်းငယ်6ကနေ10ထဲမှာဆိုလို့ရှိရင်တစ္ဆာရှိသောအစီခံခြင်းအတွက်အကျိုးရလဒ်များအကျိုးရလဒ်ဆိုတော့မှပြောလို့ရတယ် Number 3, နံပါတ်3က and 4, 9 through 22, faithful အခန်းကြီးလေး service အခန်းငယ်9ကနေ22မှာ at the end of Paul's life. Do ဘော faithful လူက service. သူတီခါနေအထိတစ္ဆာရှိစွာအလုပ်လုပ်သွားတယ်ဆိုတဲ့အချက်ဒီပဲ Now that we have an understanding of the chapter, let's look at the specifics. ကိုဒီအတိကအကြောင်းအရာကိုဒီအတိကအပိုင်းအနေနဲ့ကျွန်တော်တို့နှစ်ပုံစံနှမျိုးနဲ့ပိုင်းပြသွားပါတယ်အခုချက်လက်လေးတွေကိုဒီချာကြည့်သွားရအောင် Let's read together verse 1. အခန်းငယ်1ကိုကျွန်တော်တို့ဒီလိုပါဖတ်မယ်ကူရိုတိုင်းပေါ်ထွန်း၍နိုင်ငံတော်ထင်ရှားသောကာလအသက်ရှင်သောသူတည်သောသူတို့ကိုစစ်ကြောစီရင်တော်မူသောသခင်ယေရှုခရစ်ရှိမှ၎င်းဘုရားသခင်ရှိမှ၎င်းငါသည်တင့်ကိုသစ္စာပေးသည်ကား The first exhortation is, I charge you. ပထမဆုံးအားပေးစကားကပါလေတင့်ကိုငါသစ္စာပေးသည်လို့ပြောပါတယ် This word refers to exhortation in matters of extraordinary importance. ဒီစကလုံးကဘာကိုပြောတာလဲဆိုလို့ရှိရင်ဒီအခွင့်အာဏာနဲ့ဒီအကြောင်းအရာတစ်ခုခုအတွက်အရေးကြီးတဲ့အကြောင်းအရာတစ်ခုခုအတွက်ဒီcurrent ပူ၍ဒီအားပေးခြင်းဖြစ်ပါတယ်တဲ့ It is used often as an exhortation for faithfulness in times of peril. ဒီစကလုံးမျိုးကဒီခက်ခဲမှုတွေအန္တရာယ်မျိုးတွေနဲ့ကြုံတွေ့ရတဲ့အချိန်ခါမှာဆက်လက်၍သစ္စာရှိနေဖို့ကိုရည်ရွယ်တဲ့အခါမျိုးမှာသုံးပြတာများပါတယ်တဲ့ In verse 1, you see both of these things in Paul's exhortation.
အခုအခန်းငယ်1ကိုကြည့်တဲ့အခါမှာပေါလုကသူ့ရဲ့အားပေးခြင်းကိုကြည့်တဲ့အခါမှာဒီအရေးကြီးတဲ့အရာကိုသူ့ရဲ့အခွင့်အာဏာအပြည့်နဲ့ဒီတိုက်တွန်းတာလည်းပါတယ်။နောက်အန္တရာယ်တွေများစွာကြားထဲမှာတစ္ဆာရှိနေဖို့လိုအပ်တဲ့အကြောင်းနှစ်ခုစလုံးကိုထည့်ပြီးမှပြောပြသွားတာတွေ့ရပါတယ်။ In chapter 3, 10 to 13, Paul described a time of difficulty for Christians. ခန်းကြီး3ခန်းငယ်10ကနေ73ကိုကြည့်တဲ့အခါမှာပေါလုကခရိယာန်တွေအတွက်ခက်ခဲသောကာလဒီဖြစ်ခဲ့တယ်ဆိုတဲ့အကြောင်းပြောခဲ့ပြီးပြီ Timothy must be faithful to the word of God and to his task of preaching. တိမောသေကိုနှုတ်ပြသခင်ရဲ့နှုတ်ကပတ်တော်၌လည်းတစ္ဆာရှိဖို့နောက်တရားဟောတဲ့အလုပ်မှာလည်းပဲတစ္ဆာရှိဖို့ရာအတွက်ပေါလုကတိုက်တွန်းနေတာဖြစ်ပါတယ် Timothy's task is to be carried out in the presence of God. တိမောသေရဲ့ဒီလုပ်ငန်းကသူ့ရဲ့တာဝန်ကပါလဲဆိုလို့ရှိရင်ဘုရားသခင်ရဲ့ဒီမျက်မှောက်တော်တိုင်အောင်ကိုတည်ဆောင်သွားဖို့ဖြစ်ပါတယ်တဲ့ God's presence brings about both accountability and also strength. ဘုရားသခင်ရဲ့မျက်မှောက်တော်လို့ပြောတဲ့အခါမှာကိုပြုတ်သမျှကို၌တာဝန်ရှိတဲ့အကြောင်းကိုဆိုလိုတာဖြစ်ပါတယ် Also, there is a focus on the gospel in the mentioning of the presence of Christ Jesus. နောက်ခရစ်တော်ရဲ့မျက်မှောက်တော်လို့ကျွန်တော်ပြောတဲ့အခါမှာခရစ်တော်ရဲ့ဧဝံဂေလိတရားကိုလည်းရည်ရွယ်ပြမှာသုံးလို့ရှိပါတယ် Next, we see that Paul mentions the fact that Christ will judge the world. နောက်ဒုတိယပိုင်းကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ခရစ်တော်ကကမ္ဘာလောကကြီးကိုတရားစီရင်မယ်ဆိုတဲ့အချက်ကိုကျွန်တော်တွေ့ရပါတယ် Christ as judge is a common New Testament principle. ခရစ်တော်နဲ့ဒီတရားသူကြီးဆိုတဲ့စကားလုံးကဓမ္မသစ်ကျမ်းထဲမှာကျွန်တော်တို့မကြာခဏတွေ့ရတဲ့ဒီစကားလုံးတွေဖြစ်ပါတယ် First, let's consider Matthew chapter 25. ပထမအနေနဲ့မာသဲ25ကိုစဉ်းစားကြည့်ရအောင်ခရစ်တော်ဒီတရားသူကြီးအဖြစ်နဲ့ဒီပေါ်ပြတာကိုကျွန်တော်တို့ကျမ်းစာထဲမှာမကြာခဏတွေ့ရနော်ဓမ္မသစ်မှာမာသဲ25မှာဆိုရင် Let's look at verses 31 through 46. ခန်းငယ်31ကနေ46ကိုကျွန်တော်တို့ကြည့်မယ် မတန်25လား ဟုတ်တယ်မာသဲခန်းကြီး25အခန်းငယ်31ကနေ46 ဟုတ် Shall we read or Yes, let's read. Let's not read the whole thing. Let's just notice a principle, Philip. So let's almost summarize, okay? Okay. So in this text, as you look at this text, you see it's the Son of Man who judges the righteous and the unrighteous, verse 31. ခန်းငယ်31ကိုကြည့်တဲ့အခါမှာလူသားသည်မိမိဘုံအာနုပေါ်ဆောင်တဲ့တန်ရှင်းသူပေါင်းနဲ့ကြွလာတဲ့အခါမှာဖြောင့်မတ်သောသူမဖြောင့်မတ်သောသူများကိုတရားစီရင်တာဖြစ်ပါတယ် Let's read verses 31 and 32. ခန်းငယ်31နဲ့32ကိုဖတ်မယ်လူသားသည်မိမိဘုံအာနုပေါ်ကိုဆောင်တဲ့တန်ရှင်းသောကောင်းကင်တမန်များအချမ်းအယံဒုနှင့်တကွကြွလာတော်မူသောအခါဘုံရှိသောပလင်တော်ပေါ်မှထိုင်၍ရှိတော်၌လူမျိုးအပေါင်းတို့ကိုစုဝေးစေသဖြင့်တိုးထင်းသည်သူနှင့်စိတ်တို့ကိုတခြားစေခွဲထားတဲ့ကဲ့သို့လူအပေါင်းတို့ကိုအတီးအခြားခွဲ၍သူတို့ကိုလက်ရတော်ဘက်စိတ်တို့ကိုလက်ဝဲတော်ဘက်၌ထားတော်မူတံ This text, you see the Lord pronounce judgment between the righteous and the unrighteous. ဒီမှာတရားစီရင်ခြင်းမြင်ကွင်းကိုကြည့်တဲ့အခါမှာသခင်ဖျားကခရစ်တော်ကဖြောင့်မတ်တဲ့သူနဲ့မဖြောင့်မတ်တဲ့သူကိုခွဲခြားလိုက်တာတွေ့ရပါတယ်
Now let's go to John chapter 5. ခုယောဟန်ခန်းကြီး9ကိုလည်းကျွန်တော်ကြည့်ရအောင် Let's read verses 22, 23, and 27. 22 23နဲ့29ကိုဖတ်မယ်အခန်းငယ်လူပေါင်းတို့သည်ခမည်းတော်ကိုယူသည်နီးတူသားတော်ကိုယူသည်စီမြကြောင်းခမည်းတော်သည်အပေသူကိုမျှတရားစီရင်တော်မမူတရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အားအပ်ပေးတော်မူ၏သားတော်ကိုမယူသည်သောသူသည်ကသားတော်ကိုစေလွတ်တော်မူသောခမည်းတော်ကိုမယူသည်သောသူဖြစ်၏နောက်ခန်းငယ်29မှာသားတော်သည်လူသားဖြစ်သောကြောင့်တရားစီရင်ခြင်းအခွင့်ကိုလည်းအပ်ပေးတော်မူ၏. All right. In this text, you see the Lord has been given authority to execute judgment. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာယေရှုထံသို့တရားစီရင်ပိုင်ခွင့်ကိုခမည်းတော်ကပေးအပ်ခဲ့ပြီဆိုတာကျွန်တော်တွေ့ရပါတယ် This responsibility is given to him by the Father. ဒီအခွင့်အာဏာဒါမှမဟုတ်တာဝန်ကိုခမည်းတော်ကိုယ်တိုင်ကယေရှုကိုပေးခဲ့တာဖြစ်ပါတယ်တရားစီရင်ခြင်းအခွင့်အာဏာ Jesus, and this is Jesus fulfilling prophecy about him from Daniel chapter 7. ဒီနေရာမှာယေရှုအကြောင်းကိုဒံယေလအခန်းကြီး9ထဲမှာကြိုတင်ဟောပြောချက်ကိုယေရှုကပြည့်စုံစေနေတာဖြစ်ပါတယ် In Daniel chapter 7, the Son of Man was given complete authority over his everlasting kingdom. ဒံယေလအခန်းကြီး9အခန်းငယ်73ကိုကျွန်တော်ကြည့်တဲ့အခါမှာသားတော်လူသားနဲ့တူသောသူဒီခမည်းတော်ထံသို့ရောက်တဲ့အခါမှာဒီနိုင်ငံတော်ကိုအုပ်စိုးရသောအခွင့်အာဏာအလုံးစုံတို့ကိုပေးအပ်ခြင်းခံရမယ်ဆိုတဲ့အကြောင်းရဲ့ပြည့်စုံခြင်းဖြစ်ပါတယ် And in Paul's letters, he uses the judgment of Christ as motivation for faithful Christian living. ဒီပေါလုရဲ့ဩဝါဒစာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာခရစ်တော်ရဲ့တရားစီရင်ခြင်းအကြောင်းကိုခရိယာများတစ္ဆာရှိဖို့တတိပေးခြင်းအနေနဲ့အသုံးပြုလို့ရှိတယ်အသုံးပြုတာများတာကိုကျွန်တော်တွေ့ရပါတယ် Let's go to 2 Corinthians chapter 5. ဒီကောအခန်းကြီး9ကိုလည်းကျွန်တော်ကြည့်ရအောင် Let's read verses 9 and 10. အခန်းငယ်9နဲ့10ဖတ်မယ်ထို့ကြောင့်ငါတို့သည်ညီမြဲအရ၌ညီသည်ဖြစ်စေကွာဝဲရာအရ၌ညီသည်ဖြစ်စေသခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏ကြောင့်မူကားငါတို့ရှိသမျှသည်ကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအဖြစ်ကိုအတိအသေးခံခြင်းကခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမည်တဲ့ In this text, Paul says, we try to please the Lord because we face certain judgment. ဒီမှာဘောလူကဒီအသက်ရှင်နေဖြစ်စေတည်သွားတွေဖြစ်စေတဲ့ဘုရားသခင်ရဲ့စိတ်တော်နဲ့တွေ့ဖို့အရေးကိုအတိတ်ကထားတယ်။ဘာကြောင့်လဲကျွန်တော်ပြန်ပြီးတော့မှတရားစီရင်ခြင်းခံရမှာဖြစ်တဲ့အတွက်လို့ပြောပါတယ် Notice also verse 11. နောက်ခန်းငယ်7ကိုလည်းကျွန်တော်ကြည့်ရအောင်သူဖြစ်၍သခင်ဖျားနှင့်ဆိုင်သောကြောက်မဲ့ပွေသောအကြောင်းအရာတို့ကိုငါတို့သည်သိလျင်လူများကိုနှိုးဆော်သေးဆောင်ရသည်ဖြစ်၍ဘုရားသခင်ရှိတော်၌ထင်ရှားကြ၏တင်တို့၏စိတ်ရှိ၌လည်းထင်ရှားကြသည်ဟုငါထင်မှတ်၏ In this text, Paul says, because of judgment, we seek to fulfill our ministry. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာပြန်ပြီးမှကျွန်တော်တို့ကပြန်ပြီးမှတရားစီရင်ခြင်းခံရမှာဖြစ်တဲ့အတွက်ကိုလုံမဲ့အလုပ်ကိုဒီသာသနာလုပ်ငန်းကိုတစ္ဆာရှိစွာလှုပ်ဆောင်ရတာဖြစ်တယ်လို့ပြောပါတယ် Now let's look at 1 Thessalonians chapter 4 and chapter 5. အခု
1သက်သာလောနိနဲ့2သက်သာလောနိကိုကျွန်တော်တို့ကြည့်ရအောင် Now, Philip, we're not going to read specific verses. I'm going to do like I did in Matthew 25 and kind of summarize. Okay. What we're going to say in chapter 4, you'll have certainty of judgment. And then in 5, 1 through 11, you have instructions about holy living. So like judgment, the second coming of Christ motivates us to live for the Lord. That's really what I'd like to say. ဒီမှာကျွန်တော်တို့ပြန်ပြီးတော့မှတရားစီရင်ခြင်းခံရမှာဖြစ်တဲ့အတွက်ကျွန်တော်တို့သစ္စာရှိဖို့အလုပ်လုပ်ဖို့လိုတယ်လို့ပြောတယ်။ Now တစ်တဲ့အခန်းကြီးလေးအခန်းငယ်73ကနေဒီအခန်းကြီး9အခန်းငယ်17ကိုကျွန်တော်ကြည့်တဲ့အခါမှာခရစ်တော်ဒီဒုတိယအကျင့်ပြန်ကြွလာမှာဖြစ်တဲ့အတွက်သူအကြောင်းအရာကိုကျွန်တော်တို့နှလုံးသွင်းပြီးတော့မှအားပေးခြင်းလှုံ့ဆော်ခြင်းကိုသူပြုလုပ်သွားတာဖြစ်ပါတယ်။အခန်းကြီးလေးမှာဆိုလို့ရှိရင်ယေရှုပြန်ပြီးတော့မှတရားစီရင်မဲ့အကြောင်းပြောပါတယ်။သူအကြောင်းကြောင့်အခန်းကြီးနှစ်တဲ့အခန်းကြီး9တစ်တဲ့အခန်းကြီး9အခန်းငယ်1ကနေ17ထဲမှာယေရှုဒုတိယအကျင့်ကြွလာမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အသက်တာဒီတန့်ရှင်းသောအသက်တာမျိုးရှိအပ်တဲ့အကြောင်းသွန်သင်ပါတယ် All right. Notice also the fact of judgment doesn't bring fear. Rather, it's encouraging and motivation. Let's read chapter 4, verse 18, and then we'll read chapter 5, verse 11. Second Thessalonians? First Thessalonians. First Thessalonians chapter 4, verse. Let's read verse 18.ယေရှုကတရားစီရင်လိမ့်မယ်ဆိုတာကျွန်တော်တို့ကိုချင်းချောက်နေတာမဟုတ်ဘဲနဲ့ကျွန်တော်တို့ကိုနှင့်သိမ့်ခြင်းဖြစ်ပါတယ်ဆိုတဲ့အကြောင်းကိုသူဖြစ်၍ဤစကားများအားဖြင့်အချင်းချင်းတယောက်ကိုတယောက်သက်သာစေကြလောတဲ့နောက်အခန်းကြီးကအခန်းငယ်1မှာညီအကိုတို့အခန်းငယ်7မှာဆိုလို့ရှိရင်သူကြောင့်တင်တူသည်ယခုပင်ပြုသည်နည်းတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တည်ဆောက်ကြလော Now also notice chapter 5 and verse 11. ဒီအခါချင်းတစ်တဲ့အခန်းကြီးကအခန်းငယ်7မှာလည်းကျွန်တော်ကြည့်ရအောင်သူကြောင့်တင်တူသည်ယခုပင်ပြုသည်နည်းတူအချင်းချင်းတိုက်တွန်း၍တယောက်ကိုတယောက်တည်ဆောက်ကြလော So what we see in this text is the day of the Lord motivates and encourages us in the faith. ဒီကျမ်းပိုက်ကိုကျွန်တော်ကြည့်ရင်နှစ်တိမောသေကိုကြည့်တဲ့အခါမှာထာဝရဘုရားရဲ့နေ့ရက်တောင်းဖို့တရားစီရင်ရာနေ့ရက်ကကျွန်တော်တို့ကိုချင်းချောက်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကိုဒီလှုံ့ဆော်ပေးတာအားပေးတိုက်တွန်းနေတာဖြစ်ပါတယ်တဲ့အဲ့ဒါကြောင့်ပေါလုကတိမောသေကိုသူ့ရဲ့အတိတ်ကဒါတာဝန်ကသူကိုယ်တိုင်ဘုရားသခင်ရဲ့မျက်မှောက်တော်၌ရောက်သွားဖို့ရာအရေးကြီးတယ်လို့ပြောပါတယ် Now let's go to Titus chapter 2 and look at verses 11 through 14. အခုတိတုအခန်းကြီးနဲ့တိတုအခန်းကြီးနဲ့အခန်းငယ်7ကနေ14ကိုလည်းကျွန်တော်ကြည့်ရအောင်တိတုအခန်းကြီးနဲ့အခန်းငယ်7ကနေ14ကျောင်းမူကမင်္ဂလာရှိသောမျှော်လင့်ရာကို၎င်းကြီးမြတ်သောဘုရားသခင်တည်ဟူသောငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်၏ဘုန်းအတည်တော်ထင်ရှားပေါ်ထွန်းခြင်းကို၎င်းငါတို့သည်မျှော်လင့်လျက်ဘုရားမဲ့တရားမဲ့နေခြင်းလောကီတတ်မဲ့ခြင်းကိုပယ်ရှားလျက်ယခုဘဝ၌အင်္ဂရေဆောင်ခြင်းတရားသဖြင့်ကျင့်ခြင်းဘုရားဝတ်၌မွေ့လျော်ခြင်းတို့ကိုပြုနေရမည်အကြောင်းငါတို့ကိုဆုံးမသွန်သင်၍လူအပေါင်းတို့ကိုကယ်တင်တတ်သောဘုရားသခင်ယေရှုတော်သည်ထင်ရှားပေါ်ထွန်းလျက်ရှိ၏ထိုသခင်ယေရှုခရစ်သည်ခတ်သိမ်းသောဒုစရိုက်မှငါတို့ကိုရွေးနှုတ်ခြင်းငှာ၎င်းကောင်းသောအကျင့်ဘက်၌စိတ်အားကြီး၍ပိုင်ထိုက်တော်မူသောအမျိုးကို
မိမိအဖို့စင်ကြယ်စေခြင်းမှာ၎င်းကိုစွန့်ကြဲတော်မူ၏တဲ့ In this text, you see, we renounce ungodliness as we await Christ's second coming. ကျွန်တော်တို့ခရစ်တော်ဒုတိယအကြိမ်ကြွလာမဲ့နေ့ရက်ကိုမျှော်လင့်တဲ့သူတွေအတွက်မကောင်းတဲ့အကျင့်များကိုကျွန်တော်တို့ပယ်ရှားရတယ်လို့ပြောပါတယ် All right, Philip, are we ready to move on? Okay, yeah, ready. Right. Yeah. Here is now, Philip, I've got eschatology. That just means living in view of the last of judgment. Just about to say judgment focused living is how you might say that. Here's a sermon outline about judgment focused living. Okay, now တခုကဘာလဲဆိုလို့ရှိရင်တရားစီရင်ခြင်းဒါမှမဟုတ်နောက်ဆုံးသောနေ့ရက်ရောက်လာလိမ့်မည်ဆိုတာကိုမျှော်လင့်ရင်းနဲ့အသက်ရှင်ခြင်း So number one, judgment focused living is hopeful living. တရားစီရင်ရာနေ့ရက်ကိုမျှော်လင့်တဲ့အသက်တာဟာဘာလဲတရားစီရင်ရာနေ့ရက်ကိုရောက်မယ်လို့အသက်ရှင်ခြင်းတွေမျှော်လင့်ခြင်းနဲ့အသက်ရှင်ခြင်းဖြစ်ပါတယ်တဲ့ And we're not going to look at these, but 3 references to go with that are these 3 right here, Philip. Okay. တရားစီရင်ခြင်းခံရမယ်ဟုအသက်ရှင်ခြင်းတွေမျှော်လင့်ခြင်းနဲ့ပြည့်သောအသက်ရှင်ခြင်းမျိုးဖြစ်ပါတယ်ဆိုတဲ့အကြောင်းကိုယောမအခန်းကြီး၈အခန်းငယ်18ကနေ25တိသက်အခန်းကြီး၄အခန်းငယ်73နဲ့ဆက်လက်ဖတ်မယ်။ Now တိယောဟန်အခန်းကြီး3အခန်းငယ်2ကနေ3တို့ဒီမှာပြထားတဲ့ကျမ်းပိုက်အတိုင်းကျွန်တော်တို့တွေ့ရပါလိမ့်မယ်နော်။နံပါတ်1ကဘာလဲဒီတရားစီရင်ရာနေ့ရက်ကိုဒီကျွန်တော်တို့ကြည့်ရှုထောင့်3မျိုးနဲ့ကျွန်တော်တို့ကြည့်တာ Number 2. နံပါတ်2က Judgment focused living is steadfast living even in difficulty. တရားစီရင်ခြင်းကိုမျှော်တရားစီရင်ခြင်းခံရမယ်ဟုအသက်ရှင်ခြင်းဒီဘယ်လောက်ခက်ခဲပါစေဒီတည်ကြည်စွာအသက်ရှင်နေခြင်းကိုဆိုလိုပါသည်တဲ့နော်တရားစီရင်ခြင်းခံရဖို့ကိုတရားစီရင်ခြင်းခံရမည်ဆိုတော့စိတ်ဓာတ်နဲ့အသက်ရှင်ခြင်းဒီဘယ်လောက်ခက်ခဲပါစေတည်ကြည်စွာအသက်ရှင်ခြင်းမျိုးကိုခေါ်ပါသည်တဲ့ Number 3, judgment focused living is real. Let me flesh this out right here. So it's going to be a little different than what you see. So judgment focused living helps us see the world for what it really is. 1 John 2:14 to 17. Now ဒီနံပါတ်3အနေနဲ့တိယောဟန်ခန်းကြီးနဲ့ခန်းငယ်14ကနေ19စောကနံပါတ်2ကဘယ်လောက်ပဲခက်ခဲကြမ်းတမ်းပါစေတည်ကြည်စွာအသက်ရှင်ခြင်းကိုဟိဘရဲခန်းကြီးလေးခန်းငယ်17နဲ့တိကောခန်းကြီး15ခန်းငယ်58အခုနံပါတ်3ဒီနံပါတ်3ကတရားစီရင်ခြင်းကိုမျှော်အပ်ခြင်းခံရမည်ဆိုသောစိတ်ဓာတ်နဲ့အသက်ရှင်ခြင်းကဒီလောကဟာဘယ်လိုအသက်တာမျိုးဖြစ်တယ်ဒီလောကအရာများဒီအဘယ်အရာဖြစ်သည်ဆိုတာကိုသိချသိမြင်စီပါသည်တဲ့လောကအရာတွေကဘယ်လိုလဲဆိုတာကိုအမှန်တကယ်သိစေတဲ့အသက်ရှင်ခြင်းမျိုးဖြစ်ပါတယ် Okay, now as we continue here in verse 1, we also notice the mentioning of the kingdom. အခုကျွန်တော်တို့လေ့လာနေတာနှစ်တိမောသေအခန်းကြီးလေးအခန်းငယ်1ထဲကအချက်လက်လေးတွေကိုကျွန်တော်တို့ကောက်နှုတ်နေတာဖြစ်ပါတယ်နော်နံပါတ်1နောက်နံပါတ်2မှာအခန်းကြီးလေးအခန်းငယ်2မှာပဲအခန်းငယ်1မှာပဲဒီမြေရှိရာရဲ့နိုင်ငံတည်ထောင်ခြင်းရှိတဲ့အကြောင်းကိုလည်းကျွန်တော်တို့ထပ်မံပြောမှတွေ့ရပါတယ် Jesus established his kingdom at Pentecost in Acts 2.
တမန်တော်အခန်းကြီး2မှာယေရှုကသူ့ရဲ့နိုင်ငံတော်ကိုပင်တေကုတ်တီနေ့မှာစတင်တည်ထောင်ခဲ့တယ်ဆိုတာကျွန်တော်အားလုံးသိပါတယ် Even now, we await a fuller realization of God's kingdom. ဒါမဲ့ဘုရားသခင်ရဲ့ထာဝရနိုင်ငံတော်ကိုကျွန်တော်တို့ဒီမျှော်လင့်စောင့်ဆိုင်နေပါသေးတယ် When at judgment, we will see the fullness of Christ's reign as we live with him in eternity. အခုကျွန်တော်တို့နိုင်ငံတော်ထဲမှာရောက်နေပြီဖြစ်ပါတယ်ဒါပေမဲ့ထာဝရနိုင်ငံကိုလည်းကျွန်တော်တို့ဝင်စားရအောင်မှာဖြစ်ပါတယ်အဲ့ဒီအကြောင်းကြောင့်ဗျာဒိတ်အခန်းကြီး7အခန်းငယ်15ကိုကြည့်တဲ့အခါမှာခရစ်တော်တကယ်ကြွလာတဲ့အခါမှာကျွန်တော်တို့လည်းပဲသူ့ရဲ့နိုင်ငံအထဲ၌ခရစ်တော်ရဲ့တကယ်အုပ်စိုးခြင်းကိုတေချာမြင်တွေ့ရမှာဖြစ်ပါတယ် All right, Philip, that was a lot to unpack in one verse. Oh yeah. Yep. All right. So let's read verses 2 through 5 and notice 5 imperative verbs. ကိုခန်းငယ်နှစ်ကနေ9ကိုဖတ်မယ်ဖတ်ပြီးတော့မှအရေးကြီးတဲ့အချက်5ချက်ကိုကျွန်တော်တို့ဒီအရေးကြီးတဲ့ဒီ Kriya 9ခုကိုကျွန်တော်ကြည့်သွားမှာဖြစ်ပါတယ်နှစ်တီလင်းခန်းငယ်နှစ်ကနေ9နှုတ်ကပတ်တရားတော်ကိုဟောပြောလို့အချင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေကြိုးစားအားထုတ်လို့အပြစ်ကိုပေါ်ပြလို့ဆုံးမခြင်းကိုပြုလို့အလွန်ရှိသောစိတ်နှင့်ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်လို့ကြောင့်မူကားနောင်ကာလ၌လူတို့သည်စင်ကြယ်သောဩဝါဒကိုနားမခံနိုင်ဘဲရတတ်သောနာရှိလျင်မိမိတတ်မဲ့ခြင်းအတိုင်းများပြားသောဆရာတို့နောက်သို့လိုက်ကြလိမ့်မည်တမန်တရားကိုနားမထောင်ဘဲတဏှာရေးစကားကိုနားထောင်၍လွဲသွားကြလိမ့်မည်တင်မူကအရာရာ၌တမန်တတိရှိစီလို့ဆင်းရဲဒုက္ခကိုသိခံလို့သာသနာပြုဆရာဆောင်ရွက်ရသောအမှုကိုဆောင်ရွက်လို့ဓမ္မဆရာအရာ၌ခန့်ထား၍ပြုရသောဝုကိုအကုန်အစင်ပြုလို့ In this list, the first command is the basis of the other commands. ခုဒီမှာကျွန်တော်တို့ပထမဆုံးမိန့်မှာတဲ့အချက်ကိုကြည့်တဲ့အခါမှာကျန်တဲ့မိန့်မှာချက်တွေလည်းအခြေခံဖြစ်ပါတယ်မိန့်မှာချက်5ခုအရေးကြီးတဲ့အချက်5ချက်တွေ့ရမယ်ပထမအချက်ကကျန်တဲ့4ခုအတွက်အခြေခံဖြစ်ပါတယ် It is a call to be a herald and proclaim the gospel in all circumstances. ပထမမိန့်မှာချက်ကပါလေဘယ်လိုအခြေအနေမျိုးမှာပဲရောက်နှုတ်ကပတ်တရားတော်ဧဝံဂေလိတရားကိုဟောပြောပါဆိုတဲ့မိန့်မှာချက်ဖြစ်ပါတယ် This requires one to pattern your life after the work of Jesus. ဒီလိုလုပ်ငန်းလုပ်ဆောင်တဲ့အခါမှာယေရှုရဲ့အသက်တာပုံစံမျိုးကိုလိုက်သူယေရှုရဲ့ပုံသက်တွေကိုအတူယူတော့မှလုပ်ဆောင်ရမှာဖြစ်ပါတယ် Let's take a moment and work through these passages that show Jesus' focus on preaching. ဒီကိုကျမ်းပိုက်တွေကိုကြည့်တော့မှယေရှုကသူ့ရဲ့အသက်တာသာသနာပြုခဲ့စဉ်တုန်းကတရားဟောခြင်းကိုပဲအတိကထားခဲ့တဲ့အကြောင်းအရာကိုကျွန်တော်တို့ကြည့်ရအောင် Let's look at Matthew 4:17. မဿဲအခန်းကြီး4အခန်းငယ်19ကိုကျွန်တော်တို့ဖတ်မယ်သူအခါမှစ၍ယေရှုကနောင်တရကြလောကောင်းကင်နိုင်ငံတော်သည်တည်လို့နီးပြီးဟူသောတရားကိုဟောစပြုတော်မူ၏ Now let's notice Mark chapter 11 and verse 1. Is it Matthew 11:1? Matthew 11 verse 1.မဿဲအခန်းကြီး7အခန်းငယ်1မှာထိုတို့တစ်ကျိပ်နှစ်ပါးသောတပည့်တော်တို့ကိုအကုန်အစင်မှားထားတော်မူပြီးလျှင်မြို့ရွာများတို့၌ဆုံးမဩဝါဒပေးခြင်းငှာ၎င်းတည်င်းကြားပြောခြင်းငှာ၎င်းသူအရမှကြွတော်မူ၏ Now let's go to Mark chapter 1. အခုမာကုအခန်းကြီး1အခန်းငယ်14မှာ Let's read
verses. Let's read verses. Let's get 14 and 15, Philip. ခန်းငယ်14-15ဖတ်လိုက်မယ်ယောဟန်သည်ထောင်ထဲသို့ရောက်သည့်နောက်ယေရှုသည်ဂါလိလဲပြည်သို့ကြွတော်မူလျှင်အချင်းပြည့်စုံပြီးပြားသခင်၏နိုင်ငံတော်သည်တည်လို့နီးပြီးနောင်တရကြလောဤဝံဂေလိတရားကိုယုံကြည်ကြလောဟူသောဖျားသခင်၏နိုင်ငံတော်နှင့်ရှင်သောဤဝံဂေလိတရားကိုဟောတော်မူ၏ In this text, we see Jesus at the very beginning, like in Matthew, preaching in Galilee. ခုဒီမှာမဿဲထဲမှာယေရှုသည်ဂါလိလဲပြည်၌စတင်ပြီးမှတရားဟောတဲ့အကြောင်းတွေ့ရတယ် Okay, now let's notice Mark chapter 1. Let's look at အခုခန်းကြီးverses 38 and 39. ခန်းငယ်38နဲ့39မှာကိုရောကလည်းငါသည်နိစ္စသောမြို့ရွာတို့၌တရားဟောခြင်းငါတွားကြကုန်ကျို့တို့အလို့ငါကြွလာပြီဟုမိန့်တော်မူ၍ဂါလိလဲပြည်အရရတရားစရတို့၌တရားဟောလျက်နတ်ဆိုးတို့ကိုနှင်ထုတ်တဲ့နေတော်မူ၏ In this text, Jesus notes his purpose is to preach. ဒီကျမ်းပိုင်မှာယေရှုသူကြွလာခြင်းနဲ့ရည်ရွယ်ချက်ပေါ်ပြထားတယ်အဲ့ဒါပါလေတရားဟောဖို့ရန်အတွက်ပဲ Notice Mark chapter 2 and verse 2. မာကုအခန်းကြီး2အခန်းငယ်2မှာတကားပြင်နားမှာနေစရာမရှိနိုင်အောင်လူများတို့သည်အလင်းအမြန်စုဝေးကြသည်ဖြစ်၍သူတို့အားတရားဟောတော်မူ၏ In this text, Jesus is preaching to a large crowd. ဒီနေရာမှာယေရှုကလူစုဝေးလာတဲ့အခါမှာသူတရားဟောတယ်ဆိုတာတွေ့ရတယ် Now let's go to Luke chapter 4 and verse 43. လုကာခန်းကြီး4အခန်းငယ်43ကိုကျွန်တော်တို့ကြည့်မယ်လုကာခန်းကြီး4အခန်းငယ်43ကိုရောကလည်းဖျားသခင်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုအခြားသောမြို့ရွာတို့၌ငါဟောပြောရမည် Again, Jesus says his purpose in his ministry is to preach. ဒီမှာယေရှုကသူ့ရဲ့ရည်ရွယ်ချက်ဘာအတွက်လို့ပြောလဲတရားဟောဖို့တုံ့တင်ဖို့ရမယ်ဖြစ်ပါတယ် So you see in this text, preaching the word follows after the pattern of Jesus. အဲ့ကြောင့်ဒီနှစ်တိမောသေခန်းကြီးလေးအခန်းငယ်2မှာနှုတ်ကပတ်တရားတော်ကိုဟောပြောဖို့ဆိုတာယေရှုနည်းတူပြုလုပ်ခြင်းပဲဖြစ်ပါတယ် The next imperative is to be ready. Now ဒုတိယဒီကျွန်တော်တို့အစတင်ဒုတိယမိန့်မှာချက်ကဘာလဲဆိုလို့ရှိရင်အမြဲတမ်းပဲအစဉ်သင့်ရှိနေရမယ်လို့ပြောပါတယ် It means to be attentive, to be focused on one's task. ကိုယ့်ရဲ့အလုပ်ဘာကိုလုပ်မရမယ်ဆိုတာကိုအမြဲတမ်းပဲတတိရှိရှင်ဒီစိတ်အောင်နှလုံးသွင်းနေမှုရန်ဖြစ်ပါတယ် The phrase in season and out of season, how does that translate in Burmese, Philip? Whether there's time or no time. Very good. That's good. You're actually it's actually closer because it means like well timely or untimely. At all times is the idea. အချင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေဆိုတဲ့စကားလုံးကအချင်းတိုင်းပဲသူကဟောပြောနေဖို့အရာကိုပြောနေတာဖြစ်ပါတယ် Timothy must be prepared to stand by his message. တော့ဘောလူကတိမောသေကိုပါအားပေးသေးလေသူ့ရဲ့တမန်တရားဟောပြောခြင်းအမှု၌တို့ကျူးစာအားထုတ်ရမယ်လို့ပြောတယ် And declare the truth whether his listeners wanted to hear it or not. နားထောင်တဲ့သူတွေကတမန်တရားကိုနားထောင်ခြင်းသည်ဖြစ်စေနားမထောင်ခြင်းသည်ဖြစ်စေတမန်တရားကိုတမန်တရားအတိုင်းဟောရမယ် All right, let's go to
3 imperatives in a row. Oh. Whatever it says in Burmese, does it say something like reprove, rebuke, exhort, or whatever? Those next 3, 1, 2, 3. Okay, ဒီတော့နောက်3ခုကဘာလဲအဖြစ်ကိုပေါ်ပြလို့ဆုံးမခြင်းကိုပြုလို့အလွန်ရှိသောစိတ်နဲ့ဩဝါဒမျိုးကိုပေး၍တိုက်တွန်းသွေးဆောင်တော့ဆိုတာအဖြစ်ကိုပေါ်ပြပါနောက်တော့မှဆုံးမပါဒီလိုရှိရင်တိုက်တွန်းပါဆိုရက်ဒီနောက်3ခုကျွန်တော်တို့မိန့်မှာချက်3ခုထပ်တွေ့ရပါတယ် Reprove carries the idea of convincing people of truth. အပြစ်ကိုပေါ်ပြပါလို့ဒီဗမာလိုဘာသာပြန်တာအဲ့ဒီစကားလုံးရဲ့အတိတ်ပဲကလူတွေကဒီတမန်တရားဒီမှန်ကန်ကြောင်းလူတွေလက်ခံလာနိုင်အောင်ဆွဲဆောင်ခြင်းမျိုးကိုခေါ်ပါတယ် So rebuke is a warning of people of the error of their ways. Now ဆုံးမပါဆိုတဲ့စကားလုံးကလူတွေအမှားလမ်းမှားသို့ရောက်နေတဲ့သူတွေကိုဒီတတိပေးခြင်းဖြစ်ပါတယ် Exhort refers to building other people up and encouraging them. တိုက်တွန်းတယ်ဆိုတာသူတစ်ပါးကိုတည်ဆောက်ခြင်းအားပေးခြင်းဖြစ်ပါတယ် So these 3 things gives us an idea of how we are to preach the gospel. ဒီချက်3ချက်လေးကိုကျွန်တော်ကြည့်တဲ့အခါမှာဧဝံဂေလိတရားဟောပြောတဲ့အခါမှာအဖြစ်ပေါ်ပြတာတွေအမှားကိုကျွန်တော်တို့တတိပေးတာတွေရဲ့နောက်ပေါ်မှာအားပေးတိုက်တွန်းတာတွေဒါတွေကိုလှုပ်ဆောင်ရမှာဖြစ်ပါတယ် Sometimes we are seeking to warn people of error. တခါတလေကျွန်တော်တို့လူတွေရဲ့အမှားကိုတတိပေးဖို့ဒီရှာဖွေတတ်ပါတယ် Other times we're seeking to build them up. တခါတလေကျွန်တော်တို့တိုက်တွန်းဒီအားပေးတိုက်တွန်းရမယ် In all circumstances, we're seeking to convince people of the truth. ဘယ်အခြေအနေမှာပဲဖြစ်ဖြစ်လူတွေကတမန်တရားကိုလက်ခံလာအောင်ကိုကျွန်တော်တို့ဒီဆွဲဆောင်ရမှာဖြစ်ပါတယ် This would require patience. ဒီအလုပ်ကိုလှုပ်ဆောင်တော့မယ်ဆိုလို့ရှိရင်တီးခံခြင်းတော့မဖြစ်မနေလိုအပ်ပါတယ်စိတ်ရှိခြင်း Because verse 3 and following reminds us that people will not always be interested in truth. ဘာကြောင့်လဲအခန်းငယ်3ကနေ9 3-4ကိုကြည့်တဲ့အခါမှာလူတွေကတမန်တရားကိုအမြဲတမ်းပဲဒီစိတ်ဝင်စားနေမယ်လက်ခံနေမယ်မဟုတ်ဘူးဆိုတာတွေ့ရတယ် All right, now let's see. In order to be faithful, Timothy must stand in contrast to those who didn't want to hear truth. ဒီမှာတစ္ဆာရှိရမယ်လို့ကျွန်တော်ဒီပြောတဲ့အခါမှာဒီတစ္ဆာရှိခြင်းဆိုတဲ့အရာကဘာနဲ့သက်ဆိုင်ပြီးတော့မှပြောတာလဲဒီ In verse 5 he says, first be sober-minded. That means keep your focus in all situations. ဒီမှာပေါလုကတိမောသေကိုဘာပြောလဲဆိုလို့ရှိရင်ဒီတစ္ဆာရှိသောအလုတ္တမတစ္ဆာရှိသောအမှုတော်ဆောင်ဖြစ်ရမယ်ဆိုလို့ရှိရင်မှားယွင်းတဲ့ဒီအရာတွေကိုစန့်ကျင်ပြီးတော့မှတမန်တရားနဲ့ယက်တည်ရမယ်အဲ့လိုလှုပ်ဆောင်မှုရအရာရာ၌တမန်တတိရှိဖို့လိုပါတယ်တဲ့ Timothy must be alert to false doctrine. တိမောသေအနေနဲ့ဒီမှားယွင်းတဲ့တုန်တင်ခြင်းတွေဒီအားလုံးကိုသူကတတိရှိနေရမယ်ဟာဒါမှားယွင်းတဲ့တုန်တင်ခြင်းပဲဆိုတာကိုသိနေရမယ်တဲ့ He was to be composed and self-assessed and calm. သူဒီဘယ်လိုဖြစ်နေရမှာလဲဆိုလို့ရှိရင်သူ့ကိုယ်တိုလည်းပဲဘာဖြစ်ရမှာလဲဒီတတိကြဆင်းရဲဒုက္ခကိုလည်းသိခါရမယ်သာသနာပြုစရာဆောင်ရွက်ရသောအမှုကိုလည်းဆောင်ရွက်ရမယ် Next, Timothy, as we've noted several times,
must be willing to endure suffering.နောက်ဒီမှာနောက်တစ်ချက်ကဆင်းရဲဒုက္ခကိုလည်းသိခံရမယ်ဆိုတဲ့အချက်လေးတွေမကြာခဏကျွန်တော်တွေ့ရပါတယ် All right. Next, he must do the work of an evangelist. နောက်ဒီမှာနောက်တစ်ခုကပါလဲသာသနာပြုစရာဆောင်ရွက်ရသောအမှုကိုဆောင်ရွက်ရမယ် And doing these things according to verse 5 would enable him to fulfill his ministry. ဒီအခန်းငယ်9အရာသူအချက်များကိုသူတတိရှိနေမယ်ဆင်းရဲဒုက္ခလည်းသိခံမယ်သူသာသနာပြုတ်တဲ့သာသနာပြုတ်ဆောင်ရအမှုကိုဆောင်ရွက်နေမယ်ဆိုလို့ရှိရင်ဓမ္မဆရာအရာ၌ခံထား၍ပြုအပ်သောဝတ်များကိုအကုန်အစင်ပြုနိုင်မှာဖြစ်ပါတယ် All right. These, Philip, do you want to, am I okay to go on? Do you need to summarize or anything? I think you can go on Okay. Now let's go on to the next major section and read verses 6 through 8. ကိုဒုတိယအပိုင်းဖြစ်တဲ့အခန်းငယ်အတင်း6ကနေ8ကိုကျွန်တော်ဖတ်မယ်ကျောင်းမူကငါကိုရစ်ပေါ်မှာလောင်းရသောအချိန်ရှိပြီးစုတည်ရသောအချိန်ရောက်လေပြီကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီးပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဖူသည်ငါအဖို့ပူထားလျက်ရှိသူနိယ၌တရားသဖြင့်စီရင်သောသူတည်းဟုသောသခင်ဖျားသည်သူတရဖူကိုငါ၌အပ်ပေးတော်မူမည်သူမြမကပေါ်ထွန်းတော်မူခြင်းကိုတောင့်တသောသူအပေါင်းတို့၌လည်းအပ်ပေးတော်မူမည် Paul now points to his own life as an example of suffering and faithfulness. ဒီမှာပေါလုကသူ့ရဲ့အသက်တာပင်လင်ဆင်းရဲဒုက္ခခံရတဲ့အသက်တာဖြစ်ကြောင်းကုန်သက်တည်အနေနဲ့ပြပါတယ် He describes his life as a drink offering. ပေါလုကသူ့ရဲ့အသက်တာကိုဗာနဲ့ရစ်ပေါ်မှာလောင်းရခြင်းရစ်ပေါ်မှာလောင်းရမယ်ဆိုတဲ့ပုံစံမျိုးနဲ့သုံးပါတယ် In Judaism, a drink offering was poured out at the foot of the altar at a time of sacrifice. ယူဒရဲ့ဘာသာရေးထဲမှာဆိုလို့ရှိရင် drink offering ဆိုတာဒီတောက်တဲ့ဒီပူဇော်တကာတောက်သုံးတဲ့ပူဇော်တကာကိုသူတို့ကရစ်ကိုပူဇော်နေတဲ့အချိန်ကမှာအဲ့ဒီတရားဒီပါလဲရှစ်ပလင်အောက်မှာသူတို့ကလောင်းထည့်ရတဲ့ဒီအရာမျိုးဖြစ်သူတို့တောက်မဲ့အရာကိုရှစ်ပလင်မှာသူတို့လောင်းထည့်လိုက်ခြင်းကိုဒီကိုတောက်ရမယ့်အရာကိုပူဇော်ခြင်းလို့ခေါ်ပါတယ် Moffat, a man, it's a translation. A man had his name was James Moffat. Moffat's translation says this right here. Moffat ဆိုတဲ့ပုဂ္ဂိုလ်ကဒီကျမ်းပိုက်ကိုခန်းငယ်ဘယ်လောက်လဲ6ကိုဘယ်လိုဘာသာပြန်လဲဆိုလို့ရှင် All right, that's right here. ဘယ်လိုပြောလဲဆိုလို့ရှင်သူ့ရဲ့ဒီပူဇော်တကာရဲ့သူ့ရဲ့ပူဇော်ခြင်းနောက်ဆုံးအဆက်လေးကအခုကြာနေပြီတဲ့သူဒီလောကကနေမကြခင်ထွက်ခွာရတော့မယ်လို့ပြောပါတယ် Paul's departure from this life was near. ပေါလုကဒီလောကကနေဒီလောကအသက်တာကနေထွက်ခွာရမယ်နေ့ရက်ကနီးလာပြီလို့ပြောတာအဲ့ဒါကိုသူပူဇော်ရမယ်နောက်ဆုံးအဆက်လေးကအခုကြာလာပြီလို့သုံးနှုန်းထားတာဖြစ်ပါတယ် Paul uses 3 statements to describe his ministry. အဲ့ဒါပေါလုကသူ့ရဲ့သာသနာလုပ်ငန်းကိုပေါ်ပြတဲ့နေရာမှာအင်မတန်မှကောင်းမွန်တဲ့အချက်3ချက်နဲ့ပေါ်ပြသွားခဲ့ပါတယ် First, he fought the good fight. ပထမအနေနဲ့ကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီတဲ့ Paul is an exemplary soldier of the cross. He obeyed his orders. ပေါလုဟာဒီလက်ဝါးကားရိုင်ကပေးတဲ့အမိန့်ကိုသူနာခံပြီးတော့ကောင်းမွန်စွာတိုက်ခိုက်ခဲ့တာဖြစ်ပါတယ် Next, he finished the race.
နောက်ဒုတိယအချက်အနေနဲ့သူပြီးရသောလမ်းကိုအဆုံးတိုင်အောင်ပြီးပြီနောက်ယုံကြည်ခြင်းတတိယမှာယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီလို့ပြောပါတယ် And as he notices in verse 8, as a result, he is awaiting the victor's crown. ဒီအချက်၃ချက်ကြောင့်အခုခန်းငယ်ရှင်းမှာအသက်တရဖူကသူ့ကိုစောင့်နေတယ်လို့ပြောပါတယ်ဓမ္မတရဖူ Crowns in the Bible don't refer to when we're talking about faithfulness, Philip, a crown is not like a royal crown, but a victor's crown who won a race. ဒီနေရာမှာအဲ့ဒီတရဖူလို့ပြောတဲ့အခါမှာရှင်ဘရင်နေစောင်းတဲ့တရဖူမျိုးမဟုတ်ဘဲနဲ့လောကမှာပြန်ပွဲမှာအောင်မြင်လို့ရတဲ့တရဖူမျိုးကိုရည်ညွှန်းပြီးမှသုံးနှုန်းထားတာဖြစ်ပါတယ် Perhaps something that would be similar would be I have received the gold medal for winning the race. ဘာနဲ့တူမလဲဆိုလို့ရှိရင်ဒီနေ့အပြည့်ပြန်ပွဲမှာပထမရရင်ရွှေတစိမ့်ရမယ်ဆိုတဲ့ပုံစံမျိုးပဲဖြစ်ပါတယ် He also says, I have kept the faith. Now သူကယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီလို့ပြောပါတယ် Paul had preached the gospel in its purity and thus fulfilled his ministry. ဘောလို့ကဒီဝန်ကလေးတရားကိုဟောတဲ့အခါမှာသူ့ရဲ့စိတ်နှလုံးကတခြားဘာကအလောဘမရှိဘဲနဲ့စင်ကြယ်သောစိတ်နဲ့သူသာသနာကိုလှုပ်ဆောင်ခဲ့တယ်ဟောပြောခဲ့တာဖြစ်ပါတယ် Let's go to Acts chapter 20 and look at verses 24 to 27. တမန်တော်အခန်းကြီး20အခန်းငယ်24ကနေ29မှာဘောလို့ကသူ့ရာတွင်24ကနေ20ဟုတ်ပြီသူ့ရာတွင်ဘုရားသခင်၏ကျေးဇူးတော်နဲ့ရှင်သောဤဝန်ကလေးတရားကိုတက်တည်ခံစေခြင်းကသခင်ယေရှု၏လက်မှငါခံခဲ့ပြီးသောဓမ္မဆရာအမှုတည်းဟူသောငါဆောင်ရွက်ရသောအမှုကိုဝမ်းမြောက်စွာပြီးစီးစေမည်ကြောင်းသူမြင်းစေခြင်းအမှုတစုံတစ်ခုကိုမျှငါသည်ပမာဏမပြုကိုယ်အသက်ကိုလည်းနှမျောခြင်းမရှိယခုမူကားငါလှဲ့လေ၍ဘုရားသခင်နိုင်ငံတော်ကြောင်းကိုဟောပြောရာသင်တို့ရှိသမျှသည်နောက်တစ်ဖန်ငါမျက်နှာကိုမမြင်ရကြဟုငါသိ၏20သူကြောင့်လူအပေါင်းတို့၏အသွေးနှင့်ငါကင်းလွတ်သည်ဟုယနေ့၌သင်တို့အားငါသက်သေခံ၏ဘုရားသခင်အလိုတော်ကိုသင်တို့အားအကုန်အစင်ဟောပြောသဖြင့်ဟောပြောပြသခြင်းအမှုကိုငါသည်မလွဲမရှောင်ပဲပြုခဲ့ပြီ Paul here told the Ephesian elders that he preached to them the whole counsel of God in all circumstances. ဒီကျမ်းပိုင်မှာပေါလုကဤဖက်မြို့ကလာတဲ့သင်းအုပ်လူကြီးများကိုပြောလိုက်တယ်ငါသည်အခြေအနေမျိုးစုံကြားတဲ့ကသင်တို့ကိုဘုရားသခင်အလိုတော်အကုန်အစင်ကိုငါဟောပြောခဲ့ပြီသင်တို့ကိုငါပြသခဲ့ပြီလို့ပြောပါတယ် Thus, the crown he receives is described as righteous. အဲ့ဒါကြောင့်သူရမယ့်တရဖူကဖြောင့်မတ်ခြင်းတရဖူလို့ပြောရခြင်းဖြစ်ပါတယ် Righteousness in 1st and 2nd Timothy is viewed as a right relationship with God and others. တိမောသေနဲ့တိမောသေထဲမှာသုံးတဲ့ဒီဖြောင့်မတ်ခြင်းဆိုတဲ့စကားလုံးကဘုရားရှိမှောက်မှာဖြောင့်မတ်ဘုရားရှိမှောက်၌ဖြောင့်မတ်ခြင်းအခွင့်ရရှိခြင်းကိုဆိုလိုပါတယ် So in verses 9 through 22, Paul lists go ahead. အခန်းငယ်9ကနေ22အထိကိုကြည့်တဲ့အခါမှာ Paul notices first Demas, who had deserted him in verse 10. အခန်းငယ်10မှာဒီမတ်ကသူ့ကိုစွန့်ပစ်လိုက်ပြီလို့ပြောပါတယ်ဒီမတ်ဒီယခုဘောနှစ်ပဲစိတ်ရှိတဲ့ငါကိုစွန့်ပစ်၍တဲ့ Let's read verses 9. I know it's a lengthy reading, but let's read verses 9 through 18. အခန်းငယ်9ကနေ18အထိကိုကျွန်တော်တို့ဖတ်ရအောင်နော်အခန်းကြီးလေးအခန်းငယ်9ကနေ18အထိ
ငါထံသို့မြန်မြန်လာခြင်းငါကြိုးစားလော့ကြောင့်မူကားဒီမှသည်ယခုဘဝကိုနှစ်သက်သောစိတ်ရှိသည်နှင့်ငါကိုစွန့်ပြီး၍တက်တာလောနိမြို့သို့သွားပြီကရိတ်ကီသည်ကလာတိပြည်သို့၎င်းတိတုသည်ဒလမာတိပြည်သို့၎င်းသွားပြီလူကာတယောက်တည်းသာငါထံမှရှိ၏မာကုကိုတင်နှင့်အတူခေါ်ခဲ့လောသူသည်ဆရာအမှုကိုပြုရမှာငါအကျိုးရှိ၏တုခိကိုလည်းဣဖက်မြို့သို့ငါလွှတ်ပြီးတယောမြို့တွင်ကာပုလက်၌ငါထားခဲ့သောဝတ်လုံကို၎င်းစာဆောင်ကို၎င်းအထူးသဖြင့်တရေစာကို၎င်းတင်နေလာသောအခါယူခဲ့လောပတင်းသမားအလေးစံတုသည်ငါ၌မကောင်းသောအမှုအများကိုပြုလီပြီးထိုသူကျင့်သောအကျင့်တို့၏အကျိုးအပြစ်ကိုသခင်ဖျားဆက်ပေးတော်မူပါစေသောသူကိုတတိပြုလောငါတို့စကားကိုအလွန်ငင်းပယ်လီပြီးပထမအချိန်၌အပြစ်တင်ခွင့်ကိုဖြစ်၍ငါသည်အစေရင်ခံရသောအခါငါဘက်၌အဘယ်သူမျှမနည်းလူပေါင်းတို့သည်ငါကိုစွန့်ပစ်ကြ၏သူတို့၌အပြစ်တင်တော်မမူပါစေနှင့်လူပေါင်းတို့သည်စွန့်ပစ်ကြတော်လဲဒေသနာတော်ကိုအကုန်အစင်ဟောပြော၍ခတ်သိမ်းသောလူမျိုးတို့သည်ကြားသိစေခြင်းငှာသခင်ဖျားသည်ငါဘက်၌ညီ၍ငါကိုခွန်အားနှင့်ပြည့်စုံစေတော်မူသောကြောင့်ရှင်သစ်ကတွင်မှကယ်နှုတ်ခြင်းချမ်းသာကိုငါရ၏သူမျှမကသခင်ဖျားသည်မကောင်းသောအမှုရှိသမျှတို့မှငါကိုကယ်နှုတ်၍မိမိကောင်းကင်နိုင်ငံတော်သို့တိုင်အောင်မဆပူဆောင်တော်မူလိမ့်မည်သူသခင်သည်ကဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းအာမင် In this text, what you see is Paul continuing to work even though he's imprisoned. ခုဒီဂျမ်ပိုက်ခုနဖတ်လိုက်တဲ့ဂျမ်ပိုက်ကိုကျွန်တော်ကြည့်တဲ့အခါမှာပေါလုကတေခါနီးနေပြီဖြစ်ပါတော့လေသူတည်တော့မယ်ဆိုတာသိနေပါတော့လေသူအလုတ်ကိုရပ်သွားလားလုံးဝရပ်မသွားဘူးဆက်လက်လှုပ်ဆောင်နေတယ်ဆိုတာတွေ့ရတယ် Notice the urgency that Paul has in these exhortations. ဒီအားပေးခြင်းကိုကြည့်တဲ့အခါမှာပေါလုကသူအလင်းအမြန်လာစေခြင်းနဲ့ဖြစ်စေခြင်းနဲ့အလင်းအမြန်ဖြစ်စေလောနေတဲ့အချက်လေးတွေကျွန်တော်တွေ့ရပါတယ် He had been largely deserted and was standing trial alone. ပေါလုကသူစစ်ဆေးခြင်းခံရတဲ့အခါမှာသူနဲ့လိုက်လေရှိတဲ့သူတွေအကုန်လုံးကသူ့ကိုစွန့်ပစ်လိုက်ပြီးသူတယောက်တည်းပဲရင်ဆိုင်သွားခဲ့တယ်လို့ပြောပါတယ် But do see in verse 11 that Luke was with him. နောက်ဒီအခန်းငယ်7မှာလုကာတယောက်တည်းသာသူနဲ့အတူရှိခဲ့ပါတယ် In verses 19 through 22, Paul gives some more details and some greetings to people that he and Timothy knew. အခန်းငယ်19ကနေ22ကိုကျွန်တော်ကြည့်တဲ့အခါမှာပေါလုကသူတိမောသေနဲ့ကျန်တဲ့လူတွေကသူ့အတွက်ဘာကိုလုပ်ပေးခဲ့ကြတယ်ဆိုတဲ့အကြောင်းအရာတွေကိုဆက်လက်ပေါ်မှာပြောဆိုသွားပါတယ် All right, so to learn about Paul's martyrdom, we have to go outside of scripture. Go ahead. ပေါလုရဲ့အသက်တာကျမ်းစာထဲမှာမပါပေမဲ့အပြင်ဘက်ကအကြောင်းအရာကိုကြည့်ပြီးတော့ပေါလုရဲ့အသက်တာကိုကျွန်တော်တို့ကြည့်ရမယ်ဆိုရင်တဲ့ To learn about this, we have to go outside the Bible into secular history. ခုပေါလုရဲ့အကြောင်းအပြင်လောကမှာရေးတဲ့အချက်လေးတွေကိုကျွန်တော်တို့ကြည့်မယ် So Paul he was released from prison in Acts chapter 28. No, excuse me. အခန်းကြီး28ကိုကြည့်တဲ့အခါမှာပေါလုပထမအချင်းအချင်းချခံခြင်းကနေပြန်ပြီးမှလွတ်လာတယ် Paul, after Acts 28, being released, continued his work. ပေါလုကပထမအချင်းထောင်တဲ့ကနေလွတ်သွားတဲ့အခါမှာသူ့ရဲ့သာသနာလုပ်ငန်းကိုဆက်လက်ပြီးမှလှုပ်ဆောင်ခဲ့ပါတယ် He sent Timothy to Ephesus. အဲ့ဒါပြီးမှတိမောသေကိုအဖက်မြို့ကိုပို့လိုက်တယ် He sent Titus to Crete.
နောက်တိတုကိုဒီဂရိတီကျွန်းသို့ပို့လိုက်တယ် Here in verses 9 through 18, you see several things that he endured during this time. နောက်ဒီအခန်းငယ်9ဒီနှစ်တိမောသဲလေးအခန်းငယ်9ကနေ18တဲမှာသူခံအဲ့ဒီပထမအချင်းတောင်တဲ့ကနေလွတ်ပြေးမှသူခံယူတဲ့ဒီဆင်းရဲဒုက္ခတွေအများကြီးသူပြောပြပါတယ် Sometime during this work, he was imprisoned again. အဲ့ဒီလိုနဲ့သူဒုတိယဒီသာသနာလုပ်ငန်းကိုဆက်လုပ်ရင်းနဲ့နောက်တစ်ကြိမ်ပြန်ပြီးမှအဖမ်းခံရပါတယ် A church historian named Eusebius အသင်းတော်သမိုင်းကိုရေးသားတဲ့ Eusebius ဆိုတဲ့ပုဂ္ဂိုလ်က he wrote in the 4th and 5th centuries. သူကဒီ400စု500စုလောက်မှာစာအုပ်သမိုင်းရေးသားခဲ့ပါတယ် He says Paul was beheaded on the Ostian Way. ပေါလုဒီသူ what is Austin way It's just a road, along a road. oh လမ်းမဘေးမှာဒီသူကခေါင်းဖြတ်တတ်ခြင်းခံခေါင်းဖြတ်လိုက်ခြင်းနဲ့အသက်ခံခဲ့ရပါတယ်လို့ပြောတယ် This concludes our study of 1st and 2nd Timothy. ဒီလိုနဲ့ကျွန်တော်တို့1တိမောသဲနဲ့2တိမောသဲလေ့လာခြင်းကအဆုံးသတ်သွားတာဖြစ်ပါတယ် Lord willing, next week we will begin Titus. ပြားလူတော်ရှိပါကလာမယ့်အပတ်မှာတိတုဩဝါဒစာကိုစပြီးမှလေ့လာသွားမှာဖြစ်ပါတယ်